ဒီနေ့ဆောင်တော်များ54ခုတပူလာဇန်ဆက်လေးရဲ့ဆေးသက္ကံခွန်ကြီးမြောက်နေ့ခွန်ကြီးမြောက်နေ့မှာဟောကြားမယ့်တရားတော်က6ခုမြောက်ဣန္ဒြေထက်ကြောင်ဟောကြားပါမယ်ဘုရားနာအနုဘုဒ္ဓနာတရားဘုရားနာဘုရင်တရားတို့ကိုအနုဘုဒ္ဓနာတရားခံပြောစွာဖြစ်စေခြင်းဖြင့်လေသံဃာအသေးဒီပဋ္ဌာန်ညာကိုပြီးစေဝါဣန္ဒြေကိုဆက်စေ၏ဤတိသောပဒရာစီယောထရာဆရာသည်တံဝန်နေသည့်ကောင်းစွာမသွေဖွင့်ပြတော်မူခဲ့ပါသည်တည်းဝါစီတရားများကိုသီယောညီစွာပွားများပြီးတော့အဖြစ်နဲ့ဣန္ဒြေဖြည့်တရားကြီးသေသွားနိုင်ပါရဲ့ဥပဒနာတရားရှုမှတ်တဲ့အခါမှာတခါကြံမှတ်ဒီကောင်းလို့ခရုချာချာတရားတွေတွေ့ရလို့ဝါမျက်ဝါးသာကြီးပြီးတော့စိတ်တွေပြန့်လွင့်တက်ကြွပြီးတော့ပြန့်လွင့်သွားတယ်ကျန်နေရတဲ့အတွက်ကြောင့်မှတ်လို့မကောင်းတော့ဘူးတခါတည်းတရားမှတ်ကြည့်ရမကောင်းလို့တရားကြီးကရှားပြီးတော့တရားကြီးမထူးကြလို့ဒုက္ခဝေဒနာမျိုးမျိုးတွေတွေ့နေရလို့စိတ်ဓာတ်တွေတခါကျင်ကြဆင်းသွားရှားဆင်းသွားတဲ့အခါမှလည်းဒုနဲ့စီရောမှုတဲ့ဘုရင်တရားကြီးပွားများပွားများပြရပါလေတဲ့အဲလိုသင်ပြောတဲ့ဘောဇင်းကြီးပွားများပြီးလို့ရှိရင်အင်္ဂလိပ်တဲ့တရားတွေတက်သွားနိုင်ပါရဲ့စစ်တီပြန်နေနေတော့အင်္ဂလိပ်တဲ့တရားတွေတက်သွားနိုင်နေတယ်တင်းပြောလျောက်ပါဘောဇင်းညာမပြဝါရမီတင်းပြောလျောက်ပါဘောဇင်းညာမပြဝါရမီတရားကြီးထူးကြလို့တရားကြီးအတွေ့အကြုံလို့ထူးကြရဖြစ်လာလို့ဆက်ရတယ်စိတ်ကျွတ်ပြီးတော့ပြန့်နေသွားတဲ့အခါဝိသတိယသုံးပါးဝါးများပြရမယ်စိတ်ကျစိတ်ကျွတ်ပြန့်နေတဲ့အခါဝိသတိယသုံးပါးဆောင်းတော့ပြေတဲ့ကျွတ်ပြန့်နေစိတ်မြင့်တော့ခါဥပ္ပခာသမာဓိပတ္တတိဝါဟိသုစင်္သာတေချွာပြန့်လွင်စိတ်မြင့်သောခါဥပ္ပခာသမာဓိပတ္တတိဝါဟိသုစင်္သာစိတ်အိတ်တဲ့ပြန့်လွင်တော့မလို့မရမလို့မကောင်းတော့ဘူးဆိုလို့ရဥပ္ပခာသံဃောစီစိတ်တွေတိတ်တက်ကြွပြန့်နေတယ်ဆိုတာပြန့်နေတဲ့စိတ်ကိုစစ်ဆေးကြည့်လိုက်မယ်ဆိုရင်ကောင်းတဲ့ဘက်မှာကြီးပဲဒုက္ခဘက်မှာကြီးကြာနေချမ်းသာတာကြီးပဲကနေပြီးတော့တက်ကြွပြန့်နေအဲ့လိုပြန့်နေတဲ့စိတ်ကိုသိတော့ချမ်းသာတာကြီးမရှိတာမဟုတ်ဆင်းရဲဒုက္ခလည်းရှိတယ်ဆင်းရဲဒုက္ခဆင်းရဲဒုက္ခဆိုလည်းပြန်ရောက်သွားနိုင်တယ်လို့ဒုက္ခနဲ့ဒုက္ခအညီညာထားတော့ချမ်းသာနဲ့ဆင်းရဲအညီညာထားပြီးတော့ရှုမှတ်ဝါများလို့ရှိရင်ဥပ္ပခာတံဘောဇင်ဖြစ်လာတတ်တယ်တဲ့အဲဒီလိုဆိုရင်စိတ်ဓာတ်ကြီးများပြီးတော့တည်ငြိမ်ပြီးတော့မှတ်လို့ပြန်ကောင်းကြတာပါလေစိတ်ဓာတ်ကြီးစိတ်ကိတ်စပြန့်နေတဲ့စိတ်ကိုစိတ်သိကြည့်မယ်ဆိုလို့ကျင်ဒီချုပ်ပါမတည့်တော့ဘူးတဲ့အတိတ်အာယုန်လေးမှာပြီးသားလည်းပြီးတော့စဉ်းစားနေတယ်ကောင်းကြတာလေးအတိတ်ကောင်းကြတာလေးထူကြတာလေးနောက်မှနောက်ခါမှလည်းအမှတ်ကြီးကောင်းမှုရာကောင်းတာတွေမြန်မှန်မရှိသေးတာကြောင့်ပြောမှန်းတော့ပြန့်နေတယ်စိတ်ပြန့်လို့နေတဲ့ပုဂ္ဂိုလ်ရဲ့ဆရာအတိတ်ကလည်းပြီးသွားနေတယ်အနာဂတ်ကလည်းပြီးသွားနေတယ်တခြားပါမတည့်တော့ဘူးတဲ့အဲ့လိုသိတဲ့အခါဘောရဘောရအောင်လို့ကဘောကိုက်ဘောကိုက်မှာတခြားပါတည့်အောင်ရှုမှတ်လိုက်တဲ့အခါအမာတိတံဘောစဉ်ဖြစ်သွားပါလေတဲ့အမာတိတံဘောစဉ်ဖြစ်သွားဖြစ်ပြီးပြန်ကြည့်နေပါစိတ်ကြေတဲ့ကြွပြန့်နေတဲ့ပုဂ္ဂိုလ်ရဲ့ဖြစ်ရ
ကျမ်းကြပ်ပူပါမှုလဲပါနေတဲ့ကောင်းရင်တိုင်းမှာကောင်းမှာကောင်းပါလားမကောင်းတဲ့ဒီကပြန်ရောက်သွားအောင်မလားဆက်ကြည့်ပူပန်ကျောင်းကြမှုကလေးရှိနေတယ်ဒါကြောင့်မို့ပြန်နေတယ်တဲ့အဲ့လိုပူပန်ကျောင်းကြမှုကလေးကိုလည်းမရှိရအောင်တရားကောင်းတယ်ဆိုသူ့တဘောတိုင်းသူကောင်းတာပဲကောင်းတဲ့ခါကောင်းမကောင်းတဲ့ခါမကောင်းတဲ့ဖြစ်ခြင်းဖြစ်မှာပဲစိတ်ကိုအေးချမ်းစွာထားပြီးတော့စိတ်ကိုလည်းအေးချမ်းစွာထားခန္ဓာကိုယ်လည်းအေးချမ်းစွာထားပြီးတော့ပဋ္ဌာန်ကြည့်ရှိအောင်စိတ်တည်ငြိမ်းအေးသောအောင်စိတ်ကိုထားပြီးတော့ရှုမှတ်လို့ရှိရင်ပဋ္ဌာန်ကြံမိုးစဉ်ဖြစ်ပြီးတော့စိတ်တည်ငြိမ်းအေးပြီးတော့စိတ်တည်ပြန်စီနေလားမှတ်လို့ကောင်းသွားရပါတယ်တရားလေးအတွေ့အကြုံကိုတရားလေးထူချားလို့သူကြရတွေ့ရလို့သိရတယ်စိတ်ကြွပြန့်နေနေတဲ့အခါဥပိ္ပခာတံဘောဇဉ်ဓမ္မာနိတံဘောဇဉ်ပတ္တိတံဘောဇဉ်ဒီဘုဇဉ်တောင်းဒီဘောဇဉ်တရား၃ပါးအညီမျှဘွားမှုနဲ့ဆိုလို့ရှိရင်သိရတယ်ဒီနေ့တော့ပြန်ပြီးတော့မှတ်လို့ကောင်းလာတတ်ပါတယ်တခါတည်းအားတရားတွေအခုမကောင်းတော့တရားတွေမထူးခြားလို့တရားတွေကြားနေလို့လုံနာသိရတယ်ကြားတော့တတ်ပါတယ်ဒီကနေ့တရားရှုမှရရဲ့ဆိုတာကိုယ်ကံရဗလားလက်ကျင်နေနည်းနဲ့လေရှုမှလို့ပွားများလို့မင်းရအောင်လို့တဏ္ဍာဉာဏ်ထင်အောင်အားထုတ်လို့မင်းရအောင်ကိုယ်ကံရဗလားတွေနဲ့ပြည်စုံလို့ကံရဗလားလက်ကျင်နေနည်းနဲ့ပဲဒီကနေ့ဉာဏ်ထင်အောင်အားထုတ်မယ်အားထုတ်လို့ရမှာရပါမှာနော်နှုတ်ကအယုအဆူအဖတ်တကံလို့လွတ်ထုတ်ပြီးတော့ပဲဝတ္တဏဉာဏ်ဖြစ်အောင်အားထုတ်မယ်အားထုတ်လို့ရပါမှာမင်းရအောင်ဘာနဲ့အားထုတ်ရပါလဲဆိုတော့စိတ်နဲ့အားထုတ်ရတယ်စိတ်နဲ့အားထုတ်ရတယ်လို့လုံးနဲ့နဲ့ခဲခဲတို့တိမ်ဝေးဒီစိတ်ကိုတည်မြောက်ထားဖို့ရာအထူးပဲကြောင့်ရတိုင်းပြီးတော့ရှုမှတ်နေကြတယ်ဒီစိတ်ကိုနိုင်မြောက်ဆုံးမနိုင်တာဟာလေအခုပြန်တော်ပြန်တော်ရှုမှတ်နေတဲ့သတိပ္ပံပဒနာနည်းဖြင့်ဆုံးမတာအနိုင်ရင်းဆုံးပါပဲတဲ့အောင်မြတ်စွာဘုရားစိတ်ကိုနိုင်မြောက်ဆုံးမှာဆုံးမှာလို့ရသွားပြီဆိုလို့ရှိရင်ဒီစိတ်ကပဲလူချမ်းသာ၊နတ်ချမ်းသာ၊နိဗ္ဗာန်ချမ်းသာတို့ရောက်အောင်ပို့ပေးလိုက်မယ်ဝိပဿနာဖြင့်ရှင်တိအောင်ဆုံးမှာဆုံးမှာလိုက်မယ်ဆိုလို့ရှိရင်ဒီစိတ်ကပဲမေချမ်းသာ၊ဘုချမ်းသာ၊နိဗ္ဗာန်ချမ်းသာကိုပို့ပေးလိုက်မယ်မြတ်စွာဘုရားမြင့်ကြပဲစိတ်ကိုနိုင်မြင့်အောင်ဆူသွားဆောက်ကြည့်ထားရပါလေကောင်းမိဂါတံတခုနောယထာကာမနိပါတိနောစိတ္တသာဓမ္မသောတာတုစိတ္တံတန္တံဒုက္ခဝဟံဒုမိဂါတံနိနိငါခေင်္ထသောတခုနောရှင်သောဖြစ်ခြင်းဖြစ်ခြင်းဣဒ္ဓသောယထာကာမနိပါတိနောကုလောရှိအာယုန်၌ချရသောစိတ္တသာစိတ်ကိုဓမ္မသောယတိအောင်ဆုံးမသည်နိတာတုလူချမ်းသာနဲ့ချမ်းသာ၊နိဗ္ဗာန်ချမ်းသာကိုပို့ပေးတတ်သောကြောင့်ကောင်းမှပါပဲ။ဒန္တံဝိပဿနာပြင်ပြအောင်ဆုံးမအပ်သောစိတ္တံထိတ်သည်ဒုက္ခဝဟံမေချမ်းသာ၊ဖို့ချမ်းသာ၊နိဗ္ဗာန်ချမ်းသာကိုဆောင်ပေးတတ်၏။ဤသည့်သောဘဂဝါများစွာဖြစ်သည်ဩသာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါပေသည်။ဆုံးနေကြတာနေနေနေကအလွန်ခဲမှာလေသူသွားဒီလိုလိုရောက်ချီလိုလိုရောက်လွတ်လွတ်လပ်လပ်သွားနေကြတဲ့စိတ်ပဲတန်ကြီးအပြီးကြီးတွေစိတ်ကြီးစိတ်ကြီးရောက်ရောက်သွားတာစိတ်ကြီးမသွားနိုင်ကြပါဘူးလားအာရုံကြည့်လို့သွားနိုင်ကြရစိတ်ကူတော့ဘယ်လိုနည်းမှကာကွယ်ထားလို့မရဘူးတို့တန်ကြီးကိုစိတ်ကြီးမလာရဘူးကာကွယ်ထားလို့လက်မရပါဘူးလားအဘိဓိယတာရှိရှိသူရောက်ရှင်လို့ရောက်ရောက်ဒီဘာကြီးလည်းလွားနေတယ်။ကောင်းနေတာလားနှိမ့်နှံ့မှုကတိတ်ခဲနေတာပါပဲ။လဟုနောရှင်သောဖြစ်ခြင်းတည်းရှိထားသောအလုံးနဲ့ပြင်းညမာတယ်။အခုစိတ်ချမ်းသာတယ်အခုစိတ်ဆင်းရဲသွားပြီ။အခုဝမ်းသာနေတယ်အခုဝမ်းနေသာတာပြီ။အခုပဲကြည်နေတာအခုကြည်ရောဘူး။ဆက်ပြီးရင်အာရုံလွတ်လပ်သွားအလျင်ညာနဲ့ကြောင်းနေတယ်လေ။မြတ်စွာဘုရားညာတော်မှာတော့လက်ပြတဲ့အတွက်ဒီရတဲ့အတွင်းမှာဂရေသိန်းရောဖြစ်ပြီးတော့ပြည့်ပြီးတော့ပြောင်းလဲနေတယ်။ဒီကံနဲ့သဗ္ဗနာဉာဏ်နဲ့ရင့်ကျက်လာတဲ့အခါစိတ်ကြီးအလင်းမြန်
ကြည့်ကြပြောင်းနေကြတာ။နောင်တော့တွေ့ကြပါတယ်၊တွေ့ဆုံးကြတော့တွေ့ကြပါတယ်။လုံးမတူညာပါလေ။ယထာကမနိပါတိနောအဆုလိုရှိအားအာယုနဲ့ကြရတော့ကိုကြခြင်းနဲ့ဘုရားတရားသံဃာအာယုဒုနာဓမ္မတို့အာယုနေမှာကြဖို့ရမနေပဲကြိုးစားနေရတယ်။ဒီကနာတရားရှိမကကဒုနာဓမ္မအာယုနေမှာကြအောင်စုမနေတဲ့အခါကျစိတ်ကဟူရောက်ဒီရောက်တောင်းရောက်ဖရာရောက်ဇီရောက်အလုကံကြီးရောက်သူကြားခြင်းနဲ့အာယုမှာဆက်ဆုံးလို့ကြားနေတာမသိကြပါဘူးလားသူကြားတယ်ကြားတဲ့အခါမှာလည်းကောင်းတဲ့အာယုမှာကြားတာကတော့အနှင်းနေပါလေတဲ့ဘာသာတမေရမတိမနောမနောစိတ်သည်ဘာသာတမေမကောင်းမှု၌ဝါမကောင်းသောအာယု၌ရမတိမွေးရတတ်၏စိတ်ရဲ့သဘာဝပုဂ္ဂိုလ်ကြီးရဲ့သဘာဝမဟုတ်ဘူးသူသဘာဝဘူးကမကောင်းတဲ့အာယုံကြီးကျင်စိတ်ပြောတယ်နှိမ့်ချက်ချက်ပြောရတယ်တဲ့သူ့တိုင်းကလွတ်ပေးထားမယ်ဆိုလို့ရှိရင်ကောင်းတဲ့အာယုံနဲ့မကောင်းတဲ့အာယုံဘယ်အာယုံမှအပြောင်းများပါမလဲအဲ့ဒါကြီးနဲ့ပြောတတ်တယ်ခုပြန်လာသိတာများတော့နေဝဇင်ခါရီယာမိကောင်းခါကောင်းဆရာကောင်းသမားကောင်းနဲ့တူတူကအမိရလို့မိကောင်းခါကောင်းဆရာကောင်းသမားကောင်းနဲ့အဆုံးမဩဝါဒကိုခံရတယ်ကိုယ်စိတ်ကိုယ်ထိမ့်နေကြရမယ်ဘုလို့ပယ်စားမထားရဘူးကောင်းတဲ့အာယုံဒီမှာဖျားကြီးအတန်ကအာယုံကဆရာသမားအာယုံဆုံးတဲ့ဓမ္မအာယုံဒီမှာထားရမယ်လို့အဆုံးမဩဝါဒကိုခံယူခဲ့ရပြီးတော့ကိုယ်စိတ်ကိုယ်ကိုထိမ့်ခဲ့ကြတဲ့အတွက်အခုလိုမိတို့စိတ်ကိုမျိုးထိမ့်လို့ရပြီးတော့ရှိမှလို့ရနေတာတဲ့လွယ်တော့မလွယ်နိုင်အဲ့ဒီစိတ်ကိုနိုင်နေအောင်ထိမ့်နိုင်ပြီးဆုံးမနိုင်ပြီးဒီဝဒနာပြင်းနိုင်အောင်ဆုံးမလိုက်ပြီးဆိုလို့ရှိရင်တော့ယန္တမိသားများလို့ရှိအတောင်းတတ်တယ်မဆန်းတာဘုချမ်းတာနိဗ္ဗာန်ချမ်းတာလို့ဒီစိတ်ကပဲထုတ်ပြလိုက်မှာပါပဲ။ဆက်သွားပြဟောကြားတဲ့ဒီဃာထာလေးကိုကိုယ့်စိတ်ကိုယ်ကိုနိုင်အောင်ဖြေရင်းတော့တရားကြီးဒီလိုဆက်လာအားထုတ်နိုင်အောင်လို့ဒီဒီမှာဆရာတော်ဘုရားကြီးကယန္တမိသားများနဲ့နောင်တနောက်သားလေးတွေဆောင်းဖို့ရှိခဲ့ပါလေ။ဒီဒီမှာဆရာတော်ဘုရားရုပ်တော်သောအားထုတ်လကောင်။ဆက်သွားပြဟောပုဇော်သောအားထုတ်လကောင်။ဘာမြောက်ဝန္တာဆိုကြပါဦးလို့နေနိုင်ကဲစွာနေနိုင်ကဲစွာမြင်မြန်သာ၍သူကြလို့ရာသရပါပြီဝိညာဏသွန်းစိတ်တရားကိုတောင်းခံရှုရေသုံးမှာပြီရင်ကြဲလိမ်မှာသူဖြစ်လာတော့ဆံသာဆောင်ပေးတတ်သည်မိန်နိုင်ကဲစွာမြင်မြန်သာ၏သူကြလို့ရာသရပါသည်ဝိညာဏသွန်းစိတ်တရားကိုတောင်းခံရှုရေသုံးမှာပြီရေရင်ကျေလိမ်မှာလူဖြစ်လာတော့ဉာဏ်သာဆောင်ပေးတတ်သည်လောမနှိမ်မှုကဆင်းရဲနေသူကပါးနေတဲ့အာရုံရှောက်မှာလုံးလက်ရှင်ညာမှာလည်းသူကြလို့တဲ့အာယုံညီမှာကြနေရတဲ့အဲဒီကြနေရတဲ့အာယုံနဲ့နင်းနေတဲ့စိတ်အလုံးသိမြင်မှုရဖြစ်တဲ့စိတ်ကိုအခုပြန်လာပြီလားမြင့်တဲ့အထုတဲ့ပြိပံတရား၄ပါးကြီးကြီးမြတ်စွာဘုရားပြေသနာတော်ဒီလိုနည်းဖြင့်နိုင်နည်းအောင်ဆုံးမနိုင်မယ်ဆိုလို့ရှိရင်ဒိဋ္ဌိတာများလို့ရှိရတောင်းတဲ့မဲ့ချမ်းသာဘုရား၄ပါးချမ်းသာတိုင်အောင်ရောက်ရှိသွားနိုင်ပါလေဆိုတဲ့အဓိပ္ပာယ်တရားကြီးအတွေ့ဆုံးလို့လည်းရှိတဲ့ကြည့်အောင်ရှင်တော့တရားကြီးအမထုတ်ခြင်းမင်းငွေအင်းကြီးလာတတ်ပါလေတဲ့တရားကြီးအကျလို့တရားကြီးမထူးကြလို့တရားကြီးအတွေ့ဆုံးနေလို့ရှိတဲ့ကြည့်အောင်ရှင်ဒီဘဝမှာတော့တရားဥစ္စာနဲ့ရလိုက်တဲ့ပုဂ္ဂိုလ်ဟုတ်မှမထူးပါဘူးမရနိုင်တော့ပါဘူးဆိုတော့အင်းကြီးကြီးတဲ့စိတ်တွေရှိလာလို့ရှိရင်တဲ့ဘောဇဉ်တရား၃ပါးအမြင်မျှသွားပြရမယ်။ဝိရိယတန်ဘောဇဉ်၊ပိဋိတန်ဘောဇဉ်၊ဓမ္မလူပြတန်ဘောဇဉ်ဒီဘောဇဉ်တရား၃ပါး
ပွားများပေးလိုက်လို့ရှင်ဖြစ်တဲ့တရားတော့တိုးတက်လာတတ်ပါတယ်အမှတ်တရားကောင်းသွားတတ်ပါတယ်တဲ့ဘာဝနာစိတ်ယောနေတော်ခာဝိရိယပိတိဓမ္မဝိဘွားဤဘုဇင်တာဘာဝနာစိတ်ယောနေတော်ခာဝိရိယပိတိဓမ္မဝိဘွားဤဘုဇင်တာအထုရဖြစ်ပြီးကြာဆင်းသွားပြီယောနိငါကိုဆလုပ်ကြည့်ရဗုဒ္ဓရတံပေါ်တင်ဖြစ်အောင်နှလုံးသွင်းဆင်ခြင်ပေးရမယ်ပိဋိတံပေါ်တင်ဖြစ်အောင်နှလုံးသွင်းဆင်ခြင်ပေးရမယ်ဓမ္မဝိဇ္ဇာတံပေါ်တင်ဖြစ်အောင်ဆင်ခြင်ပေးရမယ်နှလုံးသွင်းပေးရမယ်ဗုဒ္ဓရတံပေါ်တင်ဖြစ်အောင်ဘယ်လိုများဆင်ခြင်ရမယ်ဘယ်လိုနှလုံးသွင်းရမယ်ဆိုရင်စိတ်ဓာတ်ဉာဏ်ကြာဆင်းသွားပြီးဉာဏ်ဝင်မှုတွေဖြစ်လာလို့ရှိရင်ကိုယောဂီသူတော်ကဒီယခုအချိန်ခါမှာမြတ်စွာဘုရားသာသနာ့ရုံးနဲ့တွေ့ပြီးတွေ့ကြုံရတဲ့အချိန်ခါမှာဒီလူတို့ကအမထုတ်လိုက်ဘူးတရားမရသွားဘူးဆိုတော့ရှင်တော့ဒီနန္ဒဘုရားတွေမှာဘုရားတခုမှာမရေလို့ကြားပန်းနိုင်လေမရေကြတဲ့အခါမှာမရေဆင်းရဲနေတဲ့ခန္ဓာရလို့မြေကြီးကြီးကြားပြီးတော့နန္ဒဘုရားမှုတွေဖြစ်ရလိမ့်မယ်သူဖြစ်ခင်အခါတော့သာသနာတော်ကြီးရဲ့တွေ့ကြုံမြင်ရတဲ့အခိုက်အတန့်မှာဒီမနာကြရည်ပြီးပြီးပြီးဆုံးတော့အမထုတ်ခဲ့လို့အခုခန္ဓာရတာပဲလို့နန္ဒဘုရားမှုတွေသင်ဖြစ်ရလိမ့်မယ်မရေဆင်းရဲကိုဒီရတဲ့ညနေမှာချင်းအောင်ချင်းရလိုက်တဲ့အခါစိတ္တတွေပြန်တော့ဒုဒ္ဒလာတတ်ပါလေတဲ့တကယ်ကထိလောက်တော့စိတ္တတွေပြန်ဒုဒ္ဒဲတော့ဒီလိုသာသာပြန်အထုတ်နိုင်တတ်ပါလေတဲ့မရေခြင်းရဲ့မလွမြောက်နိုင်တဲ့အပေခြင်းရဲ့မှာလွမြောက်မနေတခုလိုအချိန်ခါမျိုးမှာပြန်အထုတ်တင်ပါလေအဲ့ဒါပြန်ခြင်းရမယ်ခုလိုအချိန်ခါမရေခြင်းရဲ့ပဲခြင်းရဲ့မှာလွမြောက်သွားတဲ့အချိန်လွမြောက်နိုင်တဲ့အချိန်ခါပါပဲတဲ့လူလည်းဖြစ်နေရတဲ့အခိုက်အတန့်လည်းရှင်းနေတဲ့အခိုက်အတန့်တစ်ခြင်းတို့ကြာမှနေတဲ့အခိုက်အတန့်ဝေဒနာကိုပြည့်စုံနေတဲ့တတိသံဥပါဒနာရဲ့ထွန်းကားနေတဲ့အခိုက်အတန့်ညစွာပြတာနာတော်ကြီးနဲ့လာပြီးတွေ့ကြုံရတဲ့အခိုက်အတန့်ရဝေရှင်တရား၄ပါးမျက်နှာသေးတာများကလည်းမမြင်ထားပါဘူးလားအရာဝိဉ္ဇဉ်တရားလေးပါးရဟရခိုက်တံမှာအတူချင်းအဘိဓမ္မာပဲဆင်းရဲစီမဲ့ပါလူမြောက်သွားနိုင်လားလူမြောက်သွားနိုင်တယ်သူကမြတ်စွာဘုရားဟောကြားပါတယ်လူမြောက်သွားနိုင်တယ်ကျောင်းမြတ်စွာဘုရားရဟဝိဉ္ဇဉ်တရားလေးပါးဒီလိုတန်တာမှာရှိနေတဲ့ခိုက်တံအထုမဲဆိုပေညီမလာမန္တိတံဥပနာကြောင့်အထုမဲဆိုလို့ရှိရင်ပေသန္တာပဲဆင်းရဲမှလွမြောက်သွားနိုင်တယ်တဲ့ဒိသောမနပါပရိသာဘောကိစ္စံမိသနာဇီတံကိစ္စံဓမ္မသွန်းတံကိသောဘုဒ္ဓနာမုပါတော်မနုဿာပရိသာဘောလူဖြစ်ကိုရာခြင်းသည်ကိသောခေယနာရိမိသနာသောဇီတံတက်ရှင်ရာခြင်းသည်ကိသံခေယနာရိဓမ္မဒွန်းနာမခုရောက်သောဗေဒကပေကြောင့်ဖြစ်သောတတိယံဝါဒနာဆတော်ဘုရောင်တရားတို့ကိုနာကြရသည်နိပေဆံခရင်နာမိဘုရားနာဖျားရှင်တို့ဥပါရောပွင့်တော်မူသည်ပေသောခရင်နာမိဣတိဤသောဘဂဝါများစွာဖျားသည်အဝေါ်သာကုနာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်းလူကြီးသူရအောင်ရခဲ့တယ်။လူရင်ဖြစ်လာရညာတယ်တက်ချီနေလို့ရတယ်လွန်ခဲရင်တယ်။အသက်ပြည့်ရှင်ရညာညာတယ်ဒီဘဝမှာပဲပရိဂါဘောပြည့်စုံတဲ့ပြည့်စုံနိုင်တဲ့တတိယံပါဒနာဆက်တဲ့သူတော်ဘုရားလူကိုနာကြားလို့ရတယ်လွန်ခဲရင်တယ်။မြတ်စွာဘုရားသာရဏတော်ကြီးနဲ့တွေ့ကြုံလို့ရတယ်လွန်ခဲရင်တယ်။ဒီဆင်းရဲကြီးရလေးပါးမိသားစုမှာရှင်ရဲခိုက်တာအားထုတ်လို့ရှိရင်ပရိဂါဘိတ်သွားနိုင်တယ်မိသားစုမြင်သွားနိုင်တယ်။ဒီအားမထုတ်လို့ရှိရင်ဒီဘဝတို့ခုမှငင်းလို့ကြာသွားနိုင်တယ်။ငင်းကြတဲ့အခါကျမှတဏှာတာကိုပါမှုတို့ဖြစ်ရလို့နေလို့အဲဒါကိုဆင်းရဲပြီးလို့ရင်ဖြစ်တယ်လို့ပြန်ထုတ်တတ်လာပါ။ထုတ်တတ်လာတတ်ပါလေ။ယခုဘဝအပေရင်းသုံးခံတဲ့ဘဝပေသန္တရာမှာလွတ်မြောက်နေတဲ့ဘဝအဖြစ်ကိုအထရာဆရာများကဒီနေ့ဒီတမ်းများသန္တာမှာအခွင့်အောက်ခါကောင်းလူမျိုးရှိရတဲ့အတွက်ကြောင့်အပေသန္တရာမှာလွတ်မြောက်နိုင်တယ်ဆိုတဲ့အကြောင်းဖွင့်ပြပါမယ်။ဘုဒ္ဓဘာသာနော်မခဏလို့ခေါ်တဲ့
မြတ်စွာဘုရားတာနာရောင်းနဲ့လာသွေးကြုံနေရတာလေကျန်တာပိသာများဒီဘဝမှာတရားကျင့်နဲ့ရသွားဘူးလားပရိသတ်ပြုခွာအဆုံးကောင်းဖွင့်တာတခုပါပဲတဲ့သာသနာ့ခွင့်ကလည်းဘုရားဒီမှာနှီးထိုင်ကြရတာလေကျန်တာပိသာများတဲ့တရားကျင့်နဲ့ရခွာပရိသတ်ပြုသွားဘူးလားဆုံးကောင်းဖွင့်တာတခုပါပဲကျန်တာပိသာများတဏ္ဍမကာမတက္ကသကာမတက္ကသကာမတက္ကသလူကောင်းလူမှန်ရှိရလေကျန်တာပိသာများတရားကျင့်နဲ့ရခွာပရိသတ်ပြုသွားဘူးလားအဘိဓမ္မာမလုံးရောက်ခွေရဖွင့်ကောင်းဖွင့်တာတခုပါပဲတဲ့ဉာဏ်မြေတော်များရဲ့နန္ဒာမမျက်စိကြီးနာကြီးနှာခေါင်းကြီးလျာကြီးကိုယ်ကြီးစိတ်ကြီးဒီတော့အကြည့်တော့၆ပြအကြည့်ဆုံးရှိနေတာလေဉာဏ်ပိတာများကြီးဘဝမှာတယောက်တည်းနဲ့ရောက်ခွေရအဘိဓမ္မာပြိပွားလို့ရဖွင့်ကောင်းဖွင့်တာတခုပါပဲဒီလိုဖွင့်ကောင်းဖွင့်တာကြီးတွေရှိနေတဲ့ခိုက်တာသင်ပါလို့စိတ်ဓာတ်ကြီးကြာနေရတယ်ဘယ်တမ်းမှာသူများကြောင့်ပြည့်တဲ့ဖွင့်ကောင်းဖွင့်တာတွေစိတ်နန္ဒာမှာရှိနေရဲ့ဒီကရာအထုမှဖြစ်မယ်လို့ရှင်ရှင်လေးတွေကဖြစ်တဲ့ဉာဏ်ကိုတိုးတက်လာတတ်ပါတယ်တဲ့။မရေရှင်ရဲ့ကိုသူ့ပြင်ရှင်ရမယ်။မရေရှင်ရဲ့ကိုမြဲမှာပြရတဲ့ရှင်ရဲ့ကိုရှင်ရဲ့ကိုရှင်ရင်လို့တရားတွေရသွားကြတဲ့သာရကရှိတယ်။မြတ်စွာဘုရားဟောကြားလို့မရေရှင်ရဲ့ကိုတကယ်မြောင်းမြတ်စွာဘုရားဟောကြားလိုက်တာတကယ်ပဲမရေရှင်ရဲ့ကိုမြင်လို့ထိလမ်းတော့အထုလိုက်တာမြတ်စွာဘုရားလက်တော်ခါကတရားရသွားတဲ့ဟုတ်ကဲ့ရှိရတယ်ဒါရကရှိရတယ်တချိန်တော့ကမြတ်စွာဘုရားတောင်းပြီဒီလိုတောင်းမှာတရင်တော့နေဒီနေ့တော့ခံပါရင်ယဟန်တပါးကသံဃာရဲ့ပြည့်တည်ခြင်းပြောတော်ရင်တော့တရားအထုတ်ခွင့်ရမြတ်စွာဘုရားထမတရားဤတော့လို့တော်ဆက်တော်မူတရားတော်အထုတ်ရတော်အထုတ်အားထုတ်လိုက်တာသုံးခါကြောင်အားထုတ်အားထုတ်ပြန်အားထုတ်ရတော့လေတမာရီတော့မဖြစ်ဘူးတဲ့သုံးခါအားထုတ်လို့တမာရီမဖြစ်တော့တရားမတွေ့ရတော့ဆရာကြီးဖြစ်အောင်ပြောလက်စွာဖြတ်ခံပြန်လာဒီဘဝမှာတော့တရားရတဲ့ပုဂ္ဂိုလ်မဟုတ်ဘူးမိမိကတရားမရတဲ့ပုဂ္ဂိုလ်ပဲမြတ်စွာဘုရားကြီးနာမန်ပြီးတော့မြတ်စွာဘုရားရဲ့အစဉ်တော်ကိုချီးမြှောမြတ်စွာဘုရားရဲ့တန်တော်ကိုချီးမြှောပြီးတော့ဆန်းကြတာတော့မြောမယ်ဆိုတော့မြတ်စွာဘုရားထံပြန်လာရောက်လာတယ်ဆင်းရဲတာလည်းမင်းတရားကိုလုံးဝအမ်းမထုတ်ဘူးအမ်းထုတ်တော့တရင်တုံးပေါ်လေကကြည့်ကြတဲ့အရှင်ဖျားတရားလုံးပြည့်မနေရတာကအမ်းထုတ်တော့တာလားမဟုတ်ပါဘူးဒီလိုစိတ်ကနေကြလာပါနဲ့သုံးနာတည်းအထုတာတရားမတွေ့ရပါဘူးဒါကြောင့်မြတ်စွာဘုရားအညီနာမှာမြတ်စွာဘုရားရဲ့ဒီမူကားရအရှင်တော်မြတ်စွာဘုရားအတန်တော်လေးကိုဥင်းမြတ်စွာဘုရားအတန်တော်လေးနာကြားပြီးတော့ဆင်းရဲတာလည်းနေတာပါပဲဒီလိုမဟုတ်ပါနဲ့မြတ်စွာဘုရားသာသနာတော်ကြီးကတကယ်အားထုတ်လို့ရည်နေတာပါပဲရှင်များဒီလိုနေလို့တော့မဖြစ်ဘူးမြတ်စွာဘုရားထံလိုက်ချက်ပါဦးမြတ်စွာဘုရားထံပြည့်ရင်တော့ရောက်ပါတယ်ခါမြတ်စွာဘုရားကိုဆောက်ထားတော့မြတ်စွာဘုရားဒီဟန်ကိုမြည်တယ်မှန်ပါတယ်ခင်ဗျာဒီပြီးတော့သုံးနာတိုင်းနဲ့အာထုတာတရားကြီးမတွေ့ရလို့ရှင်းရည်ကြားတော့ခုလိုအားမထုတ်ပဲနေတာပါခင်ဗျာဆိုတော့မြတ်စွာဘုရားဘေကုယဟန်တင်ခုငါဘုရားသာသနာရှိနေတဲ့ခိုင်ကြမှာအားမထုတ်လို့ရှိရင်နောင်တော့ဘုရားဒီမှာဘုရားတစ်ခုခုမှတင်အပင်ရဲလို့ကြားသွားလိမ့်မယ်။မရေရှိရကိုတင်မုတ်ချခံရလိမ့်မယ်။အရင်ရေရှိတယ်ခံရတဲ့အခါကျမှတင်နောင်တာပူပန်မှုတွေဖြစ်လိမ့်မယ်။တိရိဝလွဲကုန်ပြီတဲ့လို့တင်နောင်တာပူပန်မှုတွေဖြစ်ရလိမ့်မယ်။ဥပမာလေးဖြည့်လို့မြတ်စွာဘုရားမိတ်ကြားလိုက်တော့ရဟန်းတော်များကမြတ်စွာဘုရားတိရိဝလွဲကုန်တဲ့အကြောင်းကိုပြန်ပြန်ပြောင်းလို့ခေါ်ကြပါအောင်ခင်ဗျာ။ဆောက်ထားတာကမြတ်စွာဘုရားတိရိဝရွယ်ကုန်ကြီးကြောင်းအထုပ္ပတ္တိမြတ်စွာဘုရားဟောပါတယ်။တစ်ချိန်တည်းကမြတ်စွာဘုရားလုံးကရွယ်ကုန်ကြီးဥမာဖြစ်တယ်။ဒီကဘာကပြန်ပြီးပြီးတော့၅ကဘာထမရွယ်ကုန်ကြီးဖြစ်တယ်တဲ့။ရွယ်ကုန်ကြီးရွယ်ရောက်သွားလို့ဆက်လာခဲ့တာနန်းနေကြတော့တိရိဝလို့ခေါ်တဲ့ရွယ်ကုန်ကြီးနဲ့သွားဆုံပြီးအလုံးလောဘကြီးတဲ့ရွယ်ကုန်ကြီးနဲ့သွားဆုံပြီးဆုံမင်းကမြောက်ပေါင်းပြီးတော့အရိဋ္ဌဆိုမြို့တစ်မြို့လို့ရောက်သွားကြသောဘာကတိုင်ပြီးတော့မြို့ထဲဝင်ရတယ်။ဒီမင်းနဲ့လမ်းကိုတော့ဝင်တင်ထွက်သွားပြီးတော့ကျွန်တော်ဝင်မယ်ကျွန်တော်ဝင်တဲ့လမ်းကဒင်းမင်းလာနဲ့ကျွန်တော်ထွက်သွားပြီးတော့ဒင်းမင်းလို့လမ်းကိုဆွဲဝင်ပြီးတော့သောဘာကြီးရဲ့ရွယ်ကုန်ကြီးနဲ့ဘုရားလောင်းရွယ်ကုန်ကြီးဝဲရောင်သွားကြမြို့ထဲဝင်ရတယ်။ရွယ်ကုန်ကြီးဆိုတာကဘုရားနာပေးတာများစာလုံးပါပဲ။အမှန်ကတော့ဂုံမုံတဲ့ကြီးကြီးဟုတ်ဒီလေသူကလက်ထက်ကတော့တွေ့ဘူးကြပါလိမ့်မယ်ဂုံဘုရေကြီးလာကုန်ပစ္စည်းတွေခဲ့ရောအရက်လေးမိနာလှည့်ခဲ့ရောရောင်းတယ်လေးတယ်
ခွက်သေးနဲ့ငါးနည်းနဲ့လဲတယ်တံခိုးကြီးရဲ့ဒီချင်းနဲ့လဲတံခိုးကြီးရဲ့ဒီချင်းနဲ့ပြင်းပြောတဲ့သူတို့ကပါတဲ့ပန်းချင်းစရာနေတယ်ခံလက်ကားတော့ခံမကြည့်လို့အချက်နဲ့အဲ့ဒါနဲ့လဲတယ်လိုက်လဲနေတဲ့အရာလေးများလက်တွေကလဲနေတဲ့ဂုံးဂုံးတွေကိုဘာလို့ခေါ်ပါလဲလက်ကုန်နေတယ်လက်ကုန်နေတယ်လက်ကုန်နေသလိုတကယ်ရွေးလက်ရောင်းလာလားချင်းချင်းမှလည်းစိုးပါလေအခုကတည်းကရွေးကုန်နေမတွေ့ဘူးတော့ဘာတွေတွေ့ရလဲဆိုတော့တကိုးကြီးနဲ့ထမ်းပြီးတော့ဘာတွေអော်နေလဲတန်ဦးတန်ကိုလည်းယူတယ်ရင်သာဟောင်းနဲ့ယူတယ်သူလည်းရွေးကုန်နေပါမယ်တဲ့ရွက်ကုန်ပြီးကြည့်ရင်အဲ့ဒါမှသူကလည်းအဲ့ဒီကလိုက်နေတာပဲဒီနေ့ဖန်လက်ကောက်ပြီးနဲ့ပကြီးတွေနဲ့အင်းကမရှိတဲ့အောင်းနေအမီးတွေနဲ့လိုက်နေအဲ့ဒါနဲ့ဝယ်နေလည်းရအောင်အဲ့လိုလိုက်နေတဲ့ရွက်ကုန်ပြီးဘုံသားရလောဘကြီးတဲ့ရွက်ကုန်ပြီးရွက်ကုန်ပြီးဝင်သွားတဲ့နန်းမှာတထေးကြမီးဖွားပြောက်ရှိတယ်တဲ့ဝိညာဉ်ကြပါအနာကုန်ဒီကိလေသာယူကြပါဟောသွားတော့မိငင်မလေးကပန့်စင်လျာလေးလို့ရှင်နေလို့ရှင်တော့ဟွာရုပ်ကုန်ကြီးဟောနေတယ်အလတ်ကြီးဒီပန့်စင်လျာလေးလို့ရှင်နေဘာနဲ့ဝင်မှလဲတို့မှာပစ္စည်းမှမရှိပဲသူကအိမ်မှာအခါသားနဲ့တက်မွေးရတဲ့အချိန်ကဘာနဲ့ဝင်မှလဲဆိုတော့ဟိုးတဲ့ကြီးလက်ထက်ဓမ္မဦးွယ်ခွက်ွယ်ဒီမှာအဲ့ဒီနေရာမှာထားတဲ့ခွက်ကြီးတစ်ခုတော့တွေ့တယ်အဲ့ဒီခွက်ကြီးနဲ့လင်းတယ်အေးတို့လည်းခေါ်လာရင်ခေါ်လာကြလားရုပ်ကုန်ကြီးအိမ်ထဲဝင်လာဝင်လာတော့အဲ့ဒီခွက်ကြီးပြေးတယ်ချင်းတော်တွေတဲနေတဲ့ခွက်ကြီးဟွာပြောတယ်ရုပ်ကုန်ကြီးပြင်းဓမ္မကိုပြင်းပြင်းကြတော့ပဲပြေးပါတော့အဲ့ဒီခွက်ကြီးကိုတင်ယူသွားပါရုပ်ကုန်ကြီးလက်ထဲရောက်သွားတဲ့အခါရုပ်ကုန်ကြီးအဲ့နဲ့ချစ်ချစ်ချစ်ပြီးတော့ဒါရှိခွေတသိမ့်တန်နေဆိုတာသူသိသွားသိသွားတော့အနဂါးလူလူနဲ့ဒီဖိုးဒီဖွားနဲ့ဒီကြီးဘာမှသိတာမဟုတ်ဘူးဒီခုတ်ကအနဂါးလူလူမယ်ဆိုပြီးတော့စိတ်ထရအဲ့လိုပြန်ကြည့်ပြီးတော့ဒီလိုခွေကနှစ်ပြားတော့မတမ်းဘူးဆိုပြီးတော့ဘာတုံးလို့ရမှာလဲဆိုပြီးတော့ဒီကြီးပုံမှာတိချာဖက်သွားတယ်ဖက်သွားပြီးရဲ့ဒီရုပ်ကုန်ကြီးထလာပြီးတော့အတော်လေးကြာတော့နောက်ရုပ်ကုန်ကြီးရန်လုံးရုပ်ကုန်ကြီးကဝင်လာတယ်ရေကြီးကြပါအနောက်ကုန်ကြီးကြီးဝဲကြပါဝင်လာတဲ့အခါမိငင်မလေးကဟွာရုပ်ကုန်ကြီးတယောက်လာပြန်ပြီပန်းစီစရာလေးလိုချင်နေဘာနဲ့ဝင်မှာတော့ဟိုခွက်နဲ့ဝင်မှာဟိုပြောတော့မဟုတ်လားနှစ်ပြားတော်မတောင်းဘူးပြောတော့မဟုတ်လားအဲ့ဒီရုပ်ကုန်ကြီးကြည့်ရတာအလုံးမဲ့ချမ်းသာတယ်အမူအရာတွေကချမ်းသာတယ်ခုလာတဲ့ရုပ်ကုန်ကြီးကတော့ဆူတာတာတင်ငင်မှုမရှိတယ်ဒီလိုသူခေါ်လိုက်ကြလားခေါ်လိုက်ဆိုတော့ခေါ်လိုက်အိမ်ထဲရောက်လာကြတော့ဟွာကအဲ့ဒီခွက်ကြီးပေးတယ်ပြင်းရင်နှမမလို့ပြင်းပြင်းတဲ့လောက်ပဲပေးရပါတော့ပန်းစီရာလေးကြီးဒီဘက်ကိုတင်ယူသွားပါဆရာတော်ရွယ်ကုန်ကြီးလက်ထဲကိုခွက်ထည့်ပြီးလိုက်တော့ဆရာမဆရာတော်ရွယ်ကုန်ကြီးကြီးလိုက်တကရှိရွယ်ကုန်ကြီးဖြစ်ထားတဲ့အကြောင်းမြင်ရတော့ရှုခွက်ပဲဒီရှုခွက်ကတသိမ့်တန်းနေဒီရှုခွက်ကဒီခွက်ကရှူခွက်ဖြစ်ပါတယ်အဖို့တသိန်းချမှာတယ်ကျွန်ုပ်မှာတသိန်းချပစ္စည်းမပါပါဘူးတခြားနာပစ္စည်းပဲပါပါတယ်ဝယ်လို့မရပါဘူးခွက်ကိုပြန်ပေးပါတယ်ရောင်းရတဲ့ပစ္စည်းဘုရား900မရောင်းရတဲ့ပစ္စည်းက900ဘုရားရှိပါတယ်တခြားမရှိပါတယ်မဝယ်နိုင်ပါဘူးဆရာတော်ဆိုတော့အမှန်တည်းမပြောပါဘူးလားအမှန်တည်းကြတော့ဖွာတာပြန်ပြောတယ်ရှိရွယ်ကုန်ကြီးကဒီခွက်ကနှစ်ပြားတော့မတန်ဘူးလို့ပြောသွားပါလေ။တင်းရဲ့ဘုံကံကြောင့်ရွှေခွက်ဖြစ်သွားမှသူပါလေ။ပြင်နဲ့ပဲထိုက်တာမှလည်းပြင်မယူသွားပါ။ပြင်နမှာဘူး။တင်းတော်ဆိုတော့ပဲပြေးပါ။ဆိုတော့ဆရာတော်ရွယ်ကုန်ဒီခုမှပါတယ်အကုန်ပေး။ရောင်မိသားရောင်လို့ရတယ်။ဒီ900ဦးနဲ့ပေးမယ်။မရောင်ရသေးတဲ့900ဦးပစ္စည်းလည်းပေးပြီးတော့ချိန်ပြင်းနဲ့ကတို့ကစစ်ချက်ကောင်းတော့အမြန်ထွက်သွားသောတာပန်မြတ်ပြေကံကူမကြခင်ပဲဒေါသကြီးတဲ့ဣတိဝရွက်ကုန်ရောက်တော့ဗေမနဲ့တင်ုပ်ခွဲ့ထိုင်တံတရာအနေနဲ့ပြင်းနေပြင်းနေအဲ့ဒါလာပြောတော့ညီငယ်မကစိတ်ချိုးအမြတ်တက်တယ်တိညာအတ္တလောဘကြီးရဲ့ရွက်ကုန်ကြီးပဲတင်းရဲ့အရှင်သခင်ဖြစ်တဲ့ရွက်ကုန်ကြီးယူသွားပြီတထောင်နဲ့ဝင်သွားပြီ
ဒီအိမ်ကမြန်မြန်ထွက်တင်ရသူတို့ကမဟုတ်ဘူးရုံမှာပဲချိန်မှောင်ပြောဆိုတော့စိတ်တပူပါမှုဒီရလိုက်တဲ့တသိမ့်နဲ့ရှိကလည်းမရအောင်သူနဲ့ဒီလာတဲ့ဘယ်ကုန်ကြီးကဒီဆက်ကိုရသွားတယ်ဆိုစိတ်တပူပါတော့ကျင့်တန်သွားပူပန်ခြင်းနဲ့ဖြစ်ပြီးတော့တတိယမိတ်တော်စိတ်ဆိုစိတ်ကြည့်တဲ့ဖြစ်လာတော့သူ့မှာပါလာအဲဆန်နေတဲ့အိမ်ကမှပြန့်ကျဲပြီးတော့ချင်းဝင်ရိုးကြီးကိုင်းဟုတ်လည်းမပါတော့ဘူးတဲ့ဘုရားတော်ကိုရိုက်ပြီးတော့ရှုပ်ခွက်လူလူကိုအမြန်ပြေးသွားမြေကမ်းသာရောက်တော့ဘုရားတော်ကမြေအရင်တော့မှရောက်သွားပြီးကူးနေကူးပြီးတော့ပြန်ခေါ်တယ်ဟိုတို့ဆရာကြီးရှင်ဆရာကြီးကျွန်တော်လည်းလမ်းမှာဒီလိုပြန်လာခဲ့ပါအောင်ပြန်ဆောင်ခဲ့ပါအောင်ဆိုတော့ဘုရားကဒီဆရာကြီးကျွန်တော်ကိုရောက်အောင်ပြုကံပို့ပါအញ្ញံပို့ပြီပါဆိုတော့ဒီဆရာကြီးကအဲ့ဒီဆရာတော်ကိုပြုကံရအောင်လိုက်ပို့ပို့တာကိုမြင်ရသူဒီကိုပြန်မလာတာလားပြန်မလာတော့တာကိုမြင်တော့စိတ်လုံးပူပါမှုတွေဖြစ်ပြီးတော့နှလုံးသွေးပြီးတော့အဲ့ဒီကံမှာမှာနေကြသေးဆုံးပါလေပူပန်အားကြီးတော့နှလုံးကမပွဲသားပါဘူးလားလေကြပြီးကျွန်းတော်ပါအဲ့ဒီဘုရားကသာတော့မြတ်စွာဘုရားကညံ့လို့ပွက်ကြတာအဲ့ဒီဘုရားကုံတရားဒုရအလောင်းပဲဘယ်နှဘုရားလောက်ကြာမလဲဆိုဒီဘုရားကပြန်ပြီးတော့ရေတွက်လိုက်ရင်ငါးသဘာချက်ကစပြီးတော့ဒုရအလောင်းကဘုရားအလောင်းကိုညံ့လို့ပွက်ကြတယ်ဒီလိုကညွက်ကုံလိုက်ရင်ခွင်းနာကြပြီးတော့တရားသလိုပူပန်တော့ကလည်းဖြစ်ရတယ်လို့တင်ဟာအခုလိုငါကြိုက်သာသနာနဲ့သာသနာတော့နဲ့ပြည့်တယ်နဲ့ပြည့်ကြုံနေတဲ့အခိုက်အတန့်ခါမထုတ်ဘူးဆိုလို့ရှိရင်ဉာဏ်တော်ကဘုရားဒီမှာပြင်ရလို့ကြားပြီးတော့ဉာဏ်တော်ပူပန်မှုတွေဖြစ်ရလိမ့်မယ်မြတ်စွာဘုရားဟောကြားကာရဖို့ဟောကြားပါတယ်ယသနာဝိရာတိတိသရမတနိယမတံစီရံတဏှုတာပေတိဒေဒီဝါယံဝါဝနိသောဒီရဤငါဖြာဤသာသနာတော်၌သရမတာဘုရောင်ပြာ၏ရေနာနိယမတံဤသိငယ်ဥစွာသောသောတပတိမေကိုဇေဝိအာတိတိကေချွတ်တော်စီတိဖြစ်ဟံဒွန်တိနီစီရံကြာမြင့်စွာသောကာဏပတောအနုတပတိအခန္တလည်းပူပန်းရလတံကောဥရာဘေသူရဲ့နိမူကဒေဒီဝါဒေဒီဝါမိရှိသောယံဝါနိသောဝိယဤရတ္တိကအယူလိုက်တော့ရေကုန်ကြီးကဲ့သို့အနုတ္တပတိအခန္တရေလည်းပူဝံရတ္တံဣတိဤသို့ဘဝများစွာပြတိအဝဆာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါသည်တည်းငါပြိုင်သာသနာတော်နဲ့တွေ့ကြုံရတဲ့အခိုက်ကံဒီအာမထုတ်မှုဆိုလို့ရှိရင်တဏ္ဍာပတိမဲ့လောက်မှရအောင်ဒီကံဒီဘာတက္ကံကိုပူပါရစေတောတာပတိမက်တိသောရှင်ရေလောက်မှရအောင်ဖြင့်အာမထုတ်နိုင်ဘူးဆိုလို့ရှိရင်ဘင်းတော်တော်ဘုရားဒီမှာပူပန်းလို့မဆုံးဖြစ်နိုင်မယ်။ဘယ်ရင်ကြတော့ပူပန်းရနိုင်မယ်။ဥမာနဲ့တိရုဝရောကုန်ကြီးဟာပူပန်းပြီးတော့ပူပန်းရင်အမျိုးမျိုးတွေဖြစ်ပြီးတော့ဒီဘဝဝင်ရတော့ဘင်းပူပန်းလို့မဆုံးနိုင်မယ်ဖြစ်နိုင်မယ်။ငါသာဗျာဥမာနဲ့တကွာအထုပ်ပန်းကြီးကခေါ်ပြတော့ဘုရင်ပြရဲ့ထက်မှာခေါ်ကြာဟောကြားလိုက်တာကဟာမရေစင်းရကိုတကယ်မြင်တော့အတလိုက်တာတော့ဓမ္မန္တရကအနာကယဟန္တာဖြစ်တော့ရောတရားဉာဏ်နဲ့ရသွားပါလေတရားနာပိတများအတွက်လေဝိရိယကြီးကျဆင်းလာတဲ့အခါလုံလောက်ဝိရိယကြီးလျော်ရတဲ့ဒီဉာဏ်မှုတွေဖြစ်လာတဲ့အခါမရေစင်းရကိုမြင်အောင်မသိမြင်ရပါဘူးလားသိမြင်ရမယ်နှလုံးသွင်းရမယ်အဲ့ဒါလေးတွေမှန်တာပဲကောင်းလို့သံဖို့ပြည့်စီထားပါလေຍາໄດ້ຕີໄຖຍາໄດ້ຕີໄຖມາຢູ່ໄລລູໄມ້ແຫວກົ່ງດີລູໄມ້ແຫວກົ່ງດີຍາໄດ້ຕີໄຖຍາໄດ້ຕີໄຖມາຢູ່ໄລລູໄມ້ແຫວກົ່ງດີລູໄມ້ແຫວກົ່ງດີຕະໄຖໄຖລາຕະໄຖໄຖລາຄືແຫວກມາຕະໄຖໄຖລາຊົ່ງຍາຄວນດີသတိထိုင်သာသေကွက်မှရှုံးရပူပန်သည်သူရလိုက်တာပဲသူရင်တွေ့ရတာပဲအနည်းငယ်ကြောင်းရဆိုင်တော့တင်းတော်တဲ့အဖိုးပေးလို့ယူလိုက်ရင်မရနိုင်ပါဘူးလား
ယောဂကသိကြည့်တော့မယူလိုက်ဘူးယူလိုက်တော့တသိမ့်တိုက်ဆိုးကမှဆုံးသွားတော့ပူပန်လိုက်တာဘယ်လောက်ညံ့ပူပန်ရင်ခွဲနာကျပြီးတော့ဖွဲ့လွန်သွားရတယ်သောနိတုစွာအာတနာသိကနေကြသည်သောနိတုစွာအာတနာသိကနေကြသည်တသိမ့်ထိုက်တဲ့စုဘက်နဲ့ဒူးတဲ့အာတနာတော်ကြီးမတရားဖူတရားကြီးတသိမ့်ထိုက်တဲ့စုဘက်နဲ့ဒူးတဲ့မတရားဖို့တရားနဲ့ရှိတယ်သာသနာတော်ကြီးနဲ့အခုတရားနာပေးကြမှာမပြေးရပါဘူးလားပြေးပါဘူးခင်ဗျာဒီဒုသာသာနာကျွလာနေကြပြီသာသနာတွေ့ပါ့ဓမ္မ၌မဆိုင်ရှိခဲ့ပြီသာသနာတွေ့ပါ့ဓမ္မ၌မဆိုင်ရှိခဲ့ပြီအာမအင်းနဲ့တွေ့ရခဲ့သောတာပတိမေနိဗ္ဗာန်မျိုးကတကယ်ကားလို့ပြီးသွားရသည်သောတာပတိမေလောင်းမှာဓမ္မလောင်းမှာမဆက်ရဘူးဆိုလို့ရှိရင်တော့တဲ့ကုံဒီပမာဘူဝံယာညာစွာဖြစ်ပေ၏ကုံဒီပမာဘူဝံယာညာစွာဖြစ်ပေ၏ဒီဟာယုံကြည်ရဲ့ကုံဒီရဲ့တော့ဥပါမှုတွေအထက်ထပြီးပြီးတော့ဒီရဲ့ဖြစ်ပြီးခံရတော့ဥပါမှုတွေအထက်ထပြင်းပြရလိမ့်မယ်မြတ်စွာဘုရားမိကြတော့ယဟန်တော်သဘောကြီးကြားပြီးတော့ဇုဇုဆရာအာထုလိုက်တာမဖြစ်တော့ပါနဲ့ယဟန်သာဖြစ်တယ်သာသနာတွေ့အာထုပါယဟန်သာဖြစ်နိုင်သည်သာသနာတွေ့သာယဟန္တာအာထုံပါယဟန္တာဖြစ်နိုင်သည်သာသနာတွေ့ရမိမာနာမတတိပံအာထုံမယ်ဆိုတော့မိရဲ့ပါရမီအားလျော်စွာယဟန္တာဖြစ်တဲ့သည်တရားသူမြတ်တွေရရှိသွားနိုင်ပါလေဆိုတဲ့အဓိပ္ပာယ်နောက်ဆုံးလက်လက်တော်အခါကတော့ပါရမီချီအောင်ရည်ကတဲ့ပုဂ္ဂိုလ်ညားကြတဲ့ပဲကြောင့်ယဟန္တာဖြစ်အောင်အာထုံတဲ့ပုဂ္ဂိုလ်ညားကြပါလေမြတ်စွာဘုရားကိုယ်တိုင်လည်းဉာဏ်သာဖြစ်အောင်အထုံးမှမြတ်စွာဘုရားလူကြဖြစ်တယ်သောတာပန်ဖြစ်အောင်အထုတ်တယ်မြတ်စွာဘုရားလူကြမှုန်သေးဘူးတသဒနာဖြစ်အောင်အထုတ်တယ်မြတ်စွာဘုရားလူကြမှုန်သေးဘူးအနာဂါဖြစ်အောင်အထုတ်တယ်မြတ်စွာဘုရားလူကြမှုန်သေးဘူးတဲ့ဉာဏ်သာဖြစ်အောင်အထုံးနိုင်မှမြတ်စွာဘုရားလူကြဘုရားနာမိတ္တနဲ့ဖြစ်လို့ရောက်တာတော့သာသနာနောက်ပိုင်းဖြစ်တော့ဉာဏ်သာဖြစ်အောင်အထုတ်တဲ့ပုဂ္ဂိုလ်ရဲ့အနှုံးမဲသွားပါတယ်သောတာပန်ဖြစ်အောင်အာထုတ်ကြတဲ့ပုဂ္ဂိုလ်မများပါဘူးလားအနည်းဆုံးပဲကြပိတ်တယ်ချင်းသောတာပန်ဖြစ်အောင်အာထုတ်ကြရမယ်တဲ့မေတ္တာကုဏကြီးမားတဲ့ဇေယတော်ကြီးများတန်ဃာတော်ကြီးများတပည့်ရင်းများနဲ့တွေ့ရတဲ့အခါတိုက်တွန်းစကားတွေမေ့ကြရပါတယ်သာသနာတော်ကြီးတွေ့ကြုံနေတဲ့အခါကအနည်းဆုံးသောတာပန်ဖြစ်အောင်အာထုတ်ရမယ်ပဲကြပိတ်တယ်ချင်းအပေမေးရင်းနဲ့ရင်းခွင့်ရတဲ့ဉာဏ်ရှင်ဒီကအာထုတ်ကြရမယ်တိုက်တွန်းကြပါကျန်တဲ့ပိဋကများလည်းရှားမှုပါလိမ့်မယ်ရှိသမားကြီးရှားတော်ဘုရားကြီးရင်းကြီးတဲ့တပည့်တွေနဲ့တွေ့တူပြန်အပေတန္တရာပဲပြီးမှလူမြောက်နိုင်တဲ့အပေပြီးမြင့်ခင်တဲ့အထင်ရောက်အောင်တတိကံပတ်နာကြတယ်သူသာအာထုတ်ရမယ်အာထုတ်ကြတိုက်တွန်းပါလေရှိသမားကြီးရှားတော်ဘုရားကြီးကတော့ဆောင်းဘုတ်ကြီးနဲ့တိုက်တွန်းပါလေအပေပြီးမြင့်ဝင်ညာအစဉ်အသိရောက်ပါစေအဘယ်ဝိငိမ့်ဝင်ညာအစဉ်အသိရောက်ပါစေအဲဒီတော့အဘယ်ဝိငိမ့်ရဘယ်တန်ကြာမှလုံရောက်နိုင်တဲ့ညာရှင်တို့သောတာပတိမညာသောတာပတိဖွညာလို့ရအောင်တော့အားထုတ်ကြရမယ်မေတ္တာကုဏကြီးမားတဲ့ဆရာတော်ကြီးများရဲ့မိတ်ဆွန်စကားလိုက်မနာတင်ပါဘူးလားသိညာတင်တယ်ဘုရားသာသနာ့ရင်းနဲ့တွေ့ကြုံရတဲ့အခါကျတကယ်လည်းရှင်းနေတဲ့အခါကျလူလည်းရှင်းနေရတဲ့အခါကျအတိတံပဒနာတရားတွေထုံးမှတ်နေတဲ့အခါကျအနည်းဆုံးအပေတံတရာအပေပြီးမှလူမြောက်ရှင်းနိုင်တဲ့သောတာပတိမြတ်ညာသောတာပတိဘုရားရောက်အောင်တော့အထုတ်ကြရမယ်
那点工作体面的不够，体面再穷就不来呢，反正就面子麻烦，那白干嘛的。来呢，我说呢，来嘛的路边吃啊嘛，买的路边吃啊嘛。没听的，哪都没呢，没听到啥，都听啥了？讲啥嘛？那买家吧，那个，听见了那不见了，对头那个，阿秋你家的，买路了，来嘛路了。哎呀，我阿成你的，你咋不拿钱买的车了？你呀，没钱的，你说啥呀？好啊，那个路，人家挺慢的，你的，回不去了，这样一，现在别讲讲，没家吧？你没听？你喊啥路呗？喊路啊，干嘛的？你家吧的？你在上面，慢都不叫你的，你记得老板了，能记住的呀？你那边在外地，要到一下，不需要到这里。再工资给他再说价吧的，老贵的呀！你再工资低呀，哪个工资了？人家人家好了吧？都干的，钱要好了的，没吧的？再工资呀，没老贵的呀，没好人家的，阿土家的，阿土家没好，都下了以后再进入嘞，都木了不木了。如家了家里没家的，但算你们阿头家的，等你到他将在前面的如家了家一抓个多的，到了家了阿头公阿头你也没，你得看着下了也得一个，还老阿头找，真没经常了，没经常到反正不老没家来都，等到没他的阿里，白马都差不多，白马都差不多来都没的。老安头路没两下，你出来这个没家了，是吧？父母了呢，父母了，我们往那里去，都哦，家里走，这路没下午，但嘛不过的从那，谁也断，谁弄不到也没得，先断才这样些，哦，家里不路边没家吧？你，这路没下的阿里，白马东强路来的，小费也没搞毛了，白马东强没到，这地方我那家安头路呢嘛，东强没，不然不讲起的。第二哩，如果那第二阿都听见嘛，冬天阿没这个地方，我说我报了，我你家，下楼，别人要哪里看到下楼来笑开，比如，不下楼开也比如没家那点钱，也光家光打的这种路，啥的时候走个阿都不呀，没家后面起码的下楼你们骂家吧，我说，骂家人，被他们家被你们捉，阿都没这个龙老五呀。都在那个没得这样干过的吧？哎，屋里啊，干部在提啊，那农村帮里吧，弟弟干部在提啊，那农村呀，弟弟的呀，牛牛去吧的，干妈咪哒弟弟，老干咪哒弟弟，我家咪哒弟弟，干妈咪哒弟弟是吧？小弟阿勇干部呢？新疆光、南疆光、丹疆光、亚达光，都是双光的。看咱亚西路，你在阿亚木的去的，刚刚没打滴滴，这里滴滴牛啊嘞，滴滴咱不是没太苦嘞，这亚亚桥没好苦嘞，刚刚没打滴滴，老刚没打滴滴，老刚一样的，上月都报名的嘞，你们过一过来，这都送送菜菜，抓上月都报名的嘞，因为你也是牛娃的对。上面不是奥米的人，单地的上面不是奥米的人，奥米的他嘛，罗嘎伊亚也上面是奥米的他嘛。你在俺们弟弟的皮家人，俺的弟弟牛娃嘞，不行，太是啷个太不了，没太不，喂，爷爷讲好的，喂，我家没家弟弟，刚不给皮娃嘞，咱那的皮家的小弟，明白了，刚不给都干净，你还新家伙，我啷个干嘛了？成年大大今年了嘛呗，过高木都过，别人心里没有。你在阿亚木弟弟的，我们那里谁家的？哎，你弟弟有了，我家没家弟弟，我哥没你的弟弟，你的。过不开的高木都过，别人心里没有。我咱们两个成年大大今年了嘛呗，我们往哪去的弟弟？哎，你弟弟个嘞，不是咱母亲，太不咱们太不拉是吧？没太熟嘞，爷爷叫好的熟嘞。哎，弟弟有的吧？你说。这样这样，咱家有那多么羡慕的工资都得，那老人心情表起来了，弟弟，如果咱家阿叔起来了，弟弟弟弟个喽，那弟弟当保险太乖了，哎，弟弟的起来比，是不是？现在的这，
ဒီတက်လေးပြန်တိုးတယ်ကြာကြည့်နေတယ်ကြာတယ်ပြန်တိုးတယ်ပြီးတော့တရားရှင်တို့ပြန်ကောင်းလာတတ်ပါတယ်ဆရာတရားသံဃာတွေသူ့ပဲရှိတတ်တယ်ရယ်ပုဂ္ဂိုလ်တွေဆရာတရားသံဃာတွေသူ့ပဲရှိခဲ့ရတဲ့တောင်မူမှာဆင်းရဲဒုက္ခမျိုးမျိုးမှာလွတ်ခဲ့ရတာသူများတွေဒီအန္တရာယ်တရားမျိုးကိုပြန်အန္တရာယ်မှာလွတ်ခဲ့ရတာကိစ္စဥပါဒ်တွေလွတ်လွတ်နဲ့ကြီးရောက်ခဲ့တာဂုဏ်တော်တွေများများပေါင်းများတဲ့ပုဂ္ဂိုလ်တွေအကျိုးတရားတွေဆံစားရရှိတာသိကြတယ်အဲဒီဂုဏ်တော်တွေရဲ့ဘုရားကုန်းတော်တရားကုန်းတော်သံဃာတော်ကတရားဆင်ခြင်လိုက်တယ်ကဩမိခုလိုယက်တိနိုင်တာဘုရားတရားသံဃာတွေကိုတကယ်ဝေယုံကြည်နဲ့ကိုယ်ဝယ်ရှိခဲ့တယ်လို့ပဲလို့ဘာမြောက်ဝမ်းတာဖြစ်တဲ့အာယံကိုပိတိတိမဖြစ်တတ်ပါဘူးလားဖြစ်တတ်တယ်ဒီဘဆရာသမားတွေဂုဏ်ကြီးနှလုံးသွင်းတော့ဆင်ခြင်လိုက်တဲ့အခါလဲပိတိတိဖြစ်လာတတ်ပါလေအခုလိုမိသုဘကုလောကမှာယက်တိနိုင်တာဒီညာအတင်းတက်မြောက်တော့သုဘကုလောကထဲမှာလူတွေမှာဆင်ခြင်တယ်နိနိုင်တာဒီဘာရီရဲ့ကျေးဇူးပဲဒီဘာရှင်ကလေးပညာလေးသင်ပေးလို့ရှင်းရောက်ခဲ့လို့အခုလိုညင်နေတာမဟုတ်ဘူးနေမှာရေးချရှိတယ်သူ့ဘောင်တော့ကမှညင်နေတာပဲဒီဘာရဲ့ဆုံးကျေးဇူးပြန်ဆင်ခြင်လိုက်တဲ့အခါနှစ်တအားရောပိဋိတိဖြစ်လာတယ်အဲ့ဒီပိဋိမျိုးကြီးကြတော့ဘုရင်ထိုက်တယ်တရားရအကြောင်းပဲဒီကတည်းကရှားသွားလို့ရှင်အဲ့ဒီဒေနာသုံးပါးကိုပုံပုံသိခဲ့ရတဲ့ဂုံလေးပြန်နှလုံးသွင်းဆင်ခြင်မိပါရဲ့ဆရာသမားရဲ့ဂုံလေးပြန်နှလုံးသွင်းဆင်ခြင်လို့ရှင်ပိဋိတိဖြစ်လာလို့ရှင်ဒီကတည်းကပြန်တော့တိုးတက်လာတတ်ပါတယ်ဒုတိယနဲ့ဥပဒနာတရားကြီးအာထုတဲ့ခါမှာပိဋိတိဖြစ်လာတယ်အဲဒီပိဋိတိဖြစ်လာပြီဆိုတော့ဆရာတရားတိုးတက်နေပြီဟဲ့လို့ကောင်းနေတာပါဥရိယပြညာမျိုးရောက်သွားတယ်လို့ပုဂ္ဂိုလ်ပိဋိငါမျိုးဖြစ်ကြပါတယ်တဲ့ခုဒကပိဋိအငယ်စားဖြစ်တဲ့ပိဋိဒီနေ့ကလက်ခနဲ့ပိုးခနဲ့ကြောရီကစိတ်ခနဲ့ရှင်းခနဲ့တစ်ခါတော့ပဲရှိပြီးတော့ပြောက်သွားတယ်အငယ်စားပိဋိခဏိကပိဋိခဏခဏဖြစ်တယ်ဒီနေ့ကစိတ်နဲ့ယတိညံနဲ့ထားသွားအသားလေးတွေခင်ဗျားတို့ဒီမြားတို့ခဏခဏဖြစ်တော့ခဏိကပီပီယောဂီများမကြခဏချောက်ထားပါအသားလေးတွေဖူဝါလှုပ်ဒီကလှုပ်ပဲဗျာတဲ့ဘယ်လိုမှတ်ရပါမလဲဗျာလှုပ်တယ်လှုပ်တယ်လို့ပဲမမှတ်ရပါဘူးလားဝိပဿနာဆိုရင်တရားဆိုတာပေါ်ရပေါ်ရလေးပေါ်ခိုက်ပေါ်ခိုက်မှာပေါ်တဲ့အတိုင်းပဲမှတ်ရတာလှုပ်တယ်လှုပ်တယ်လို့မှတ်ကောင်းတဲ့ပုဂ္ဂိုလ်ကလှုပ်ပြီးမှတလှုပ်ပြီးမှတလှုပ်ပီတိကိုပြန်မှတ်လို့မရပါဘူးလားခဏခဏဖြစ်တဲ့ပီတိဖြစ်တဲ့ကြောင့်ကြည့်တဲ့အတွက်ကြောင့်ခဏိကပိဋိတဲ့အောက်ကန်တိကပိဋိဝိရိယပြညာနဲ့ယောဂတရားလုံးနဲ့တွေ့တတ်ကြပါလေ။အောက်ပန်းခန္ဓာကိုယ်ကနေတော့အေးငွေအပုံလေးနဲ့ပတ်ပြန်လိုက်ပြီးတော့ဘောပန်းခန္ဓာကိုယ်ခြုံတက်လိုက်တော့ဘောပန်းကျတော့ပြောက်သွား။အဘောပန်းခန္ဓာကိုယ်ကနေတော့အေးငွေအပုံလေးနဲ့ပတ်ပြန်အောက်ပန်းခန္ဓာကိုယ်ကျတော့ပြောက်သွား။ဒီအေးငွေမျိုးအပုံငွေမျိုးပဲတတိယတစ်ခါမှလူကမခံစားခဲ့မှုပါဘူးဗျာအတင်းကားတဲ့အေးငွေအပုံငွေတွေလည်းမဟုတ်ပါဘူးဗျာဘာပိဋိပါလဲအောက်ကန်ဓိကပိဋိတက်တော့တက်လိုက်အောက်ကိုကျလိုက်ခြင်းနဲ့အောက်ကန်ဓိကပိဋိဥပ္ပိကပိဋိစွတ်တဲ့ပြန်တက်တဲ့ပိဋိမျိုးညသာပြားလက်တဲ့တော့ခါလာရှိခဲ့ခါကတော့ကောင်းရင်ကိုပြန်တက်သွားတဲ့ပိဋိပဲအခုဒီကံမှာတော့ကောင်းမှုကိုပြန်တက်တာလည်းနည်းပါတယ်ဒီဟာလေးကောင်းလာတဲ့ခါလက်ကလေးနဲ့ကြွအနေကြတယ်လက်လက်ကလေးကတပြေးပြေးသူ့အဆူကြွတယ်ကြွတယ်လားငါးလုံးကြွတယ်လားဆိုဘုရားရှိခိုးနေတယ်လို့မကြည့်ရတာပါဘူးလားတရားဒီနည်းနည်းကောင်းနေတာပြီတော့ဘုရားအလူလိုရှိခိုးနေတယ်လို့ဖြစ်နေတယ်ဘုရားဘာတိတိလို့ခေါ်ရပါမလဲသူကဆိုလို့လို့ကြွတယ်ယောဂီတယောက်ကတော့တရားလာအထုံယောဂီကခန်းနေနေဆိုတော့မကြခဏစဉ်းကြည့်ရယောဂီတိုင်းနဲ့မရှိသေးတော့ဆက်အထုံကားတွေကလက်ကလေးတစ်ဖက်ကြွအမြဲတင့်နေတယ်နောက်တရားပြီးကံဒီတော့ဆင်းကြည့်လိုက်တော့သူ့လက်ကလေးကတလုံးကျွတ်အောင်တရားစစ်တဲ့ခါကျတော့ငုံတရားထိုင်တဲ့ခါမှာလက်ကလေးကကျွတ်တင်နေတယ်မညောင်းဘူးလားမညောင်းပါဘူးခင်ဗျာတဲ့ဘာပြီးကြည့်ပါလဲဟုတ်ပါပါဟုတ်ပါပါထိုင်နေရနေတော့တရားများတော့ခုံးတော့ညှိလဲညှိသွားတယ်ဖာခုံးတော့ခုံးတော့ညှိသွားတယ်ဥပ္ပိကပိတိတဲ့ဈဉံလျှောက်နေရင်လည်းဥပ္ပိကပိတိဖြစ်ပြီးတော့ခုံးလိုလိုအဲ့ဒါလည်းဒီလိုလဲရှင်းသွားတယ်စိတ်ပေါ်သွားပြီးတော့ဆွတ်လက်ပြီးတော့ပုပ္ပိကပိတိဖြစ်လာတဲ့အခါအထူးပဲတတိထားရဲပြေးခြင်းလိုလိုလဲဖြစ်လာတတ်တယ်ခြေတော့ကစိတ်ဆွတ်ပြီးတော့ပြေးခြင်းရဲ့စိတ်ကြီးပေါ်လာတာတယ်ပေါ်ပါအာကြီးတော့ပုပ္ပိကပိတိဖြစ်နေတော့ပြေးခြင်းတွေကအာမပြေးမိအောင်တော့တတိထားရမယ်ပြေးမိတော့အမှတ်တင်တဲ့ပြက်ကုန်ပါဘူးလားဒီကဥရိယပြင်းညာရောက်လာပြီတဲ့သူကတော့အဲ့ဒီပုဂ္ဂိုလ်ကပြည်ထွက်လာတက်ပုဂ္ဂိုလ်ကပြည်ပေါ်လာရှိတဲ့ကဒီလိုကျွတ်မှာတော့ကောင်းမြင်ပြန်တက်တာထင်ရှားတယ်တဲ့ဒီလိုကျွတ်မှာရွာတရွာ
佛家的干啥呢？当机哇哇的，当退休的死的，当退休的嘛，谁也不说清白，清白了，谁也不你也讲，你看你讲讲多不了，你讲这个多跟多讲，还得听嘛了，有的你也不要个，不过我一嘛，亲戚的多讲，不要每天发给你个，这个听，你也看听，我多听不，没来听不，听哎少你的，听也多少。这样的不不给没这样的不拿给没这个这个这样不这样不嘛这样不的金牌不会让你买车呀不会只有你的不做家把你的钱的不做家假如那种样啊把你的右手就把这个车家这样不金牌你们把你的因为哪里那你家了你从哪先家了这样不会做完这样哎你有这么一个马达给他真相你马达给他真的这样你把你从大面看等我来出来的心里有记得不漂亮那我们进入这样刚的你的工作他来不来对了这样不一样呢关键是你你将你改的累呀累呀你改的你呀这样都能够的呀有时候你的巴黎干你的巴黎干你的家里的路径有的自己去不管起码的不管起来不会不要不抓呀那边这个嘛进入的自己谁听的后面抓住你去来路路抓在哪里抓在哪我告诉你要抓这个都抓住你都深入的这个位这样供的话谁的眼睛都要抓要抓一些一个是过不去可都没有这样位嘛这样位哪里怎么一把人那个要大家要大家都不明了今天你叫没来的没来的白上来来的都拉着的没拉着的都刚刚批评拉着把人就一把人对刚刚提出来别的提出来的多少提你们不要看我们的提出来的都不要你的呢都不要批评这样的好不好我们的都看到过路路不要进入人的抓这个提醒人我要大家把人那比地板呢？我比地板低，地下铺地下那地上架地上架的他家的米板里面就是在地上落压的，房里面地上落压把地了，这地板不需要，我比地板低，房里面在这比地，哎比地的，这哪里都是在这，这是啥不咯？地下里放着钢，哎比地漂，楼中压的、水泥压的、青瓦包面压的，哎，这家的最佳青瓦的啥？一地单薄的漂亮，那龙的青年，一地泥巴的不够面，一地阿刚的不够面，这样明年对，这样明年这点啥的干的，那说起来这多少块，这都面面吧，哪个比面面呢？那稍微低微，低的呀，不够大只，好粗软的，这青鱼多看，真的多看，到底有那工人呀，工队，工队的工作也不一样。姑姑大比都一样的，难道这个挖的看，明年也没对呀？你姑爷那村里边开展谁的？难道这没对呀？姑爷那我来抓去，明年对的看，那小马那里对，对不对？他明年收成在哪里？没家吧？这个担心哟，这个明年，明年这样的你要二十八了，二十八呢？这个担心啊，挖掉大洋的七八了，七八呢？这个担心嘛？他的人家父亲干嘛这样你啊的你都担心吗他家人拿出来去通报告诉他的就来这个没抓的那都把别人的人家他忙工没有他给我家的你都担心吗他家人拿去通报告诉他的这样没抓这样的人家来了他忙工没有他的人家来了你都担心吗他家人拿去通报告诉他的他家人这样没抓如果你想想你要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 阿妈公，你都，谁呀？有人拿我表奶奶做家？
人家我昨天就是这个叫他贼，那个人呢，第二个人呢，我昨天就在讲他贼，那个人呢，我昨天就在讲他贼比没这个区别嘛，三年级有，谁来的？谁的？难道嘛？很多家庭你比较发现，很多我冬天回来没，他妈在哪里来？那种妈来没？你呀喽，不一定来的吧？你说的去呀喽，多少个银行就倒没？但是呢，你这人难照顾了，你家有个安全来把人都记得住，你别装装嘛，不能这个来骂家来。啊，骂你有点没的，骂你强喽，没留着保养嘞，你那边来加班没？这都是多少钱？从那里骂家，听到没？骂你多少的？骂家记得骂家，知道吗？你是一个，那说的记得没呀？这都负责一个，谁参加的？你总干部嘞？工作总忙活。他妈都一个，他家工作，房价的、物价的，你怎么玩不起家的？他叫，不一样的工资，家工作，他这样的工，哪个工作的房价个，你得住着。重要的，这个干部要的干，那啥菜，养鸡多的，你也，养鸡多的，急忙着，那啥钱他，多少家要搞的干，那啥钱这样好，这样好了这个。把你几个人接来，不过也比你阿龙的不过的比你阿龙的，这样来说，阿龙多少贴多少的，多少嘛贴多少，你说人家一个一说，银行的贴多少的，工作的难找的，我们这边有，啥比亚家的，不是把啥比亚了，俺们工地有没有，把人家技术的都没有，老高人家才在那个冬天要回家的，谁要冬天啊，不买点保护他。我想，老娘娘出地不了，把丈母娘给弄回家来。这边子哪里表露吧嘞？把这边子哪里嘞？真的给表露，没样子啊，表露哑巴嘞，是吧？你也有来表表，你也有点地漏呗。真的说担心啊，皮啊，人啊，是吧？系统搞不好就完嘞，就表来这个，你也有点没有啊，冬天的天没多，冬天家嘛低呀。皮啊，人啊，表来他们冬天的天没多，冬天家嘛低呀。当然，那做嘞，他们都认得那没吧？你人家嘛，对呀，一弟弟嘛，没家吧？我讲，没没做嘞，对呀，俺都在他们嘞，弟弟叫，所以呢，人人做嘞，人人做嘞，那底下这个出家人，底下这么些人，你说送家路也没有办法，送家来那就没关，你哪做麻烦？哎，他说没没做嘞，弟弟呀，俺讲没没做嘞，像人家来看，俺们工地都。你呀，你那个不浪费了，皮鞋人拿着是等于八的，皮鞋人拿着是等于八的，上海人拿着是等于八的。这弄个了，你让我们钱拿到没八的，你嘞？皮鞋人拿我们表奶奶都叫东的，皮鞋人拿我表奶奶都叫东的，上海人拿我表奶奶都叫反正等于八东的，没人给我背下来了，那啥都背的，都啥都背。这个阿姨呢，这个马姨的，这个阿姨你管他了。没听下吧，我讲，不可能提出这话的，这种嘛，这样我也就不玩了，这种这样嘛，固定回来的，没人路啊，反正等于没玩的，反正等于压庄稼吧，工地的，不管东西呢，反正等于压庄稼，这都没你这个，没嘛来的，是啥的，比如讲，没压的。不过马来巴嘞，但是呢，没去人我，你不要有安全来巴嘞，楼梯都没往东上嘛，楼梯都往东吧，就是讲这样了，你不要一天嘛，楼梯多少人，没送进来的，是退保户，你给告诉不了，没有啊，这都没去人说，都怕人家那巴嘞，你一样的，一样路边的这个楼梯马嘞，没去人我，弄完楼梯马，把你去看人家你说，没去人我楼梯马呀？谁把这个明白的？这个明白的看，俺们一直都在唱功夫的，俺们一直都在唱功夫。俺们都是国家的，你别一直给我带麻烦。这都说起了，民族，说人家说别唱多少，人家就加没，这样又加没，说不着。这他的西门街、西门街，人家说的西东门街都，你这他的谁一个出来给家？你都能不能你这古代带没？别人拿老百姓了。曾经那个安州的修庄一个古土地那个地下人呐，曾经那个古家，当下人呐，他地下那个当下人呐，公牛，今年的农村公牛不安着古家的，
湖北三桥咋的干？那啥子？幺米幺零米幺的这叫那啥子干？也昂说啊，辛苦苦钱。每年俺妈就给上两平米钱了，我每年了五嘞，那啥子？五多年过下来的。你还平米钱了？你拿多少钱？他就完了，在我们大家里面，他就完了，我们那屋的谁大家没？我这家房子。你心里边刚给钱钱的他，铺里的就要挂的。你以前呢？我们大路那，我们那路那着，那是我们大路那不娘玩的，那起步的时候呢，不开的，不不要你以前，我们大那边那一家，我们那边那一家，挨着我们大往那里。